အားလုံးမင်္ဂလာပါလို့မြန်ချန်နယ်ကနေဒီမနက်ခွဲဆက်သားလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ competency based interview CBI တွေအတွက်ဘယ်လိုပြင်ဆင်ရမလဲဆိုတာကိုပြပြချင်ပါတယ် CBI ဆိုတာဘာလဲဆိုတာကိုတော့အရင်ဗီဒီယိုတစ်ခုမှာပြပြပေးတာဖြစ်ပါတယ်အဲ့ဒီ link ကိုလည်းဒီ post ထဲမှာထည့်ထားပါတယ်နော်ကိ interview လို့ပြောလိုက်လို့ရှိရင်တခြားလူတွေတော့မသိဘူးဒီမှာတော့အရန်စိတ်လောက်ရတယ်တိလားကိုကမေးရမယ်ဆိုရင်တော့သဘောကျတယ်ကိုကဖြေရမယ်ဆိုရင်မကြိုက်ဘူးကောင်းကောင်းမဖြေနိုင်မှာစိုးရိမ်တာပေါ့နော်ဒီတော့ဘာလို့တလဲဆိုတော့စိတ်တိုင်းကြတဲ့အထိကြိုတင်ပြင်ဆင်လေ့ကျင်တယ် competency based interview တွေရေမှာမဟုတ်ဘူးပေါ့နော်ဘယ်လိုအင်တာဗျူးမဆိုလေ့ကျင့်မှုကအရန်ကိုအရေးကြီးတယ်။မြန်မြလေ့ကျင့်နိုင်လေးလေးကောင်းလေပဲ။အရင်ဆုံးပြင်ဆင်ရမှာတော့နံပါတ်၁ကိုအလုပ်လျှောက်တဲ့ကုမ္ပဏီအဖွဲ့အစည်းဌာနချောင်းကိုကြိုဖတ်ထားပါ။ဒီမို့အတွေ့အကြုံရဆိုလို့ရှိရင်အခုလက်ရှိအလုပ်လျှောက်တုန်းကပေါ့နော်ရေးဖြည့်အောင်ပြီးတော့ interview မှာသူကဒီအဖွဲ့အစည်းချောင်းကိုအတူတူပြောပြပါဆိုပြီးတော့မေးတယ်။ဒါကြောင့်ကိုအလုပ်လျှောက်တဲ့အဖွဲ့အစည်းချောင်းကို ကိုကတိထားတော့မှအော်ဒီလိုကတကယ်ပဲစိတ်ဝင်စားတာပါလားဆိုပြီးတော့ကိုယ်သဘောကျကြမှာပေါ့နော်နံပါတ်2ကကိုလျှောက်တဲ့ယာတုမိယာကဘာတာဝန်တွေကိုထမ်းဆောင်ရမလဲဆိုတာကိုသိအောင်ကိုတေချာဖတ်ထားပါဘာကြောင့်ဒီယာတုကိုလျှောက်တာလဲဒီယာတုကဘာကြောင့်ကိုနဲ့တင့်တော်တယ်လို့ထင်တာလဲဒါတွေကိုဖြေနိုင်ဖို့ကြိုတင်ပြင်ဆင်စဉ်းစားထားပါဒီမေးခွန်းကျွန်တော်မေးခွန်းတစ်ခုလည်းဖြစ်တယ်ပေါ့နော် CBI နေမကပဲနဲ့တခြားအလုပ်အင်တာဗျူးတွေမှာလည်းအမေးများပါတယ်နံပါတ်3 အခုပြောမယ့်ချက်ကတော့ CBI ဖြေရတော့မယ်ဆိုရင်မလုံမဖြစ်အရန်ကိုအရေးကြီးတဲ့အလုပ်သင့်တဲ့အချက်တစ်ချက်ပါ CBI တွေကအရင်တုန်းကတွေ့ကြုံတဲ့ကိုယ်ကိုင်တဲ့ဖြေရှင်းမှုတွေကိုမေးတာဖြစ်တဲ့အတွက်ကိုတကယ်ကြုံတွေ့ဖြေရှင်းခဲ့ရတဲ့အတွေ့အကြုံတွေ story တွေကိုပြင်ဆင်ထားပါနောက်ပြီးတော့အချိန်ချင်းအပြောလေ့ကျင့်ပါဘာမေးလို့ရှိရင်ဘယ် story ကိုပြောမယ်ဆိုတာကိုကြိုးပြီးတော့စဉ်းစားထားလို့ရှိရင်ပြောတဲ့အခါမှာလည်းဟိုရောက်ဒီရောက်နဲ့လုံရင်မရောက်တာမျိုးမဖြစ်တော့ဘူးပေါ့နော်ကိုယ်မှာ story တွေအများကြီးပြင်ဆင်ထားပြီးသားရှိရဆိုရင်မေးခွန်းကြားလိုက်တာနဲ့အဲ့ဒါနဲ့အသင့်တော်ဆုံး story ကိုကရွေးပြီးတော့ဖြေလိုက်ရုံပဲအဲ့ကြမှာစဉ်းစားမယ်ဆိုရင်အချိန်လေးကြာမယ်နောက်ပြီးတော့ခေါင်းကလည်းပူထူးနေပြီလေစိတ်တွေလှုပ်ရှားနေတော့အကောင်းဆုံးဖြေကိုရှာနိုင်ချင်မှရှာနိုင်မယ်ကဲကိုကကိုယ်အတွေ့အကြုံတွေက ဘယ်ဇလန်းကိုပြောပြမလဲဆိုတာပြင်ဆင်ထားပြီးပြီဆိုပါစို့ဒါဆိုရင်မေးခွန်းဖြေတဲ့အခါမှာကိုယ့်ရဲ့ story ကိုပြောပြတဲ့အခါမှာ ဘယ်လိုတင်ပြရမလဲဆိုတာကြည့်ရအောင်နော်ဘယ်လိုအစီအစဉ်လဲဆိုတော့နံပါတ် 1 situation အဲ့ဒီတုန်းကအခြေအနေကိုပြောပြပါဒါမှနားထောင်နေတဲ့သူကဘာတွေဖြစ်ခဲ့သလဲဆိုတာကိုသူကသဘောပေါက်မှာပေါ့နော်နံပါတ် 2 ကတော့ action အဲ့ဒီအခြေအနေမှာကိုကဘယ်လိုလှုပ်ဆောင်ဂိုင်တွဲဖြေရှင်းခဲ့သလဲဆိုတာကိုလိုရင်းတိုရှင်းနဲ့တိတိမိမိလေးဖြေတတ်ဖို့လိုပါတယ်နံပါတ် 3 ကတော့ outcome ဘယ်လိုရလဒ်တွေထွက်ပေါ်လာခဲ့သလဲဆိုတာကိုပြောရမယ်ပေါ့နော်နံပါတ် 4 က lesson learned ဘာတွေသင်ခန်းစာရခဲ့တယ်ဆိုတာကိုပြောပြရမယ်အခုပြောသွားတဲ့အစီအစဉ်လေးအတိုင်းရင်မောဥပမာတစ်ခုဖြေပြမယ်နော် teamwork နဲ့ပတ်သက်တဲ့ competency တွေ့မေးရဆိုပါစို့မိကွန်းကအလုပ်လုပ်ရင်အများအားမှားတွေပါတယ်နှေးလဲနှေးတဲ့သူတယောက်ဒါမှမဟုတ်အလုပ်လုပ်တာမတော်တဲ့သူတယောက် ਨੇ အတူတူတဖွဲ့တဲ့အလုပ်တွဲလုပ်ခဲ့ရစဉ်ကအတွေ့အကြုံကိုပြောပြပါဆိုပြီးတော့မေးတယ်ဆိုပါစို့ပထမဆုံးအနေနဲ့ဘာပြောမလဲအခြေအနေကိုပြောပြရမယ်နော်ကျမဘယ်တော့ကဘယ်ဌာနမှာဘယ်နှစ်ယောက်ပါတဲ့အဖွဲ့အစည်းထဲမှာဘယ်နေရာကနေတာဝန်ထမ်းဆောင်ခဲ့စဉ
သူကြောင့်တခြားလူတွေလည်းအလုံးမတွင်တာအမားတွေကြောင့်စိတ်ရင်းလွှဲတာဖြစ်ပြီးတော့အသင်းထဲမှာစိတ်ဝမ်းကွဲတာတွေလည်းကြုံခဲ့ရပါတယ်။အခုပြောသွားတာကအခြေအနေကိုတင်ပြလိုက်တာပေါ့နော်။ဆက်ပြီးတော့ကိုယ့် action ကိုပြောမယ်။ကိုဘာလုပ်ခဲ့တယ်လဲဆိုတာကိုပြောပြရအောင်။ဒီတော့ကျမကသူ့ဘာကြောင့်အမားတွေခဏခဏလှုပ်တယ်လဲဆိုတဲ့အကြောင်းကိုရှာဖို့သူနဲ့ပုံမှန်လေးလေးစကားပြောပြီးတော့မေးဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီအခါကျမသိလိုက်ရတာကတော့ तू က Microsoft Excel ကိုသိပြီးတော့မကျွမ်းခြင်းဘူး။ဒါကြောင့်မလို့ formula တွေကိုကောင်းကောင်းမသုံးတတ်တဲ့အတွက်ကဏန်းပေါင်းစပ်နဲ့ချတွက်တယ်။ဒါကအလုပ်ကိုနှောင့်နှေးစေတဲ့အပြင်အမားလည်းများစေပါတယ်။ဒါပေမဲ့ तू က तू များမေးလိုက်လို့ရှိရင် तू မတက်တာတိသွားမယ်ပေါ့နော်။အဲ့ဒါဆိုရင်အလုပ်ကိုထိခိုက်မှာကြောက်တာရဲ့အလုပ်ပြုတ်တာရဲ့ကြောင့်မပြောဘဲနဲ့တယောက်တည်းကြိတ်ပြီးတော့လုံနေလို့ဒီလိုအမားတွေဖြစ်ရတယ်ဆိုတော့သိလိုက်ရပါတယ်။ဒီတော့ကျမကသူ့ကိုသင်ပေးမယ်ဆိုပြီးတော့ကန့်လှန့်လိုက်ပါတယ်။အထက်လူချင်းနဲ့တိုင်ပင်ပြီးတော့သူ့အတွက်နိုင်အနည်းငယ်ရက်အနည်းငယ်အချိန်ပေးပြီးတော့ training ပေးခဲ့ပါတယ်။သူ့ကိုလည်းတည်တည်ချာချာလိုက်ရင်းမှတ်ခိုင်းပါတယ်။ဒါတော့ကိုယ့်ရဲ့ action ကိုပြပြလိုက်တာ။အခုဆက်ပြီးတော့ရလက်ကိုပြောမယ်နော်။အဲ့လို training ပေးလိုက်ပြီးတဲ့နောက်မှာတော့သူဟာအလုပ်ကိုမှန်မှန်ကန်ကန်နဲ့မြင်မြန်ဆန်ဆန်လုပ်နိုင်သွားတာကြောင့်အသင်းတစ်သင်းလုံးရဲ့စွမ်းဆောင်ရည်တက်လာပါတယ်။ deadline နဲ့အပြင်အလုပ်တွေပြီးတယ်။တခြားလို့ပေါ်ကင်ဘတ်တွေလည်းစိတ်အနှောင့်အယှက်မဖြစ်ရတော့တဲ့အတွက်အသင်းထဲမှာပို့ပြီးတော့ညီညွတ်လာတဲ့လုပ်ငန်းခွင်ကလည်းပျော်စရာကောင်းလာပါတယ်။ကဲနောက်ဆုံးအနေနဲ့ကိုဘာရီပညာရလိုက်တယ်လဲ၊တတိထားလိုက်မိတယ်လဲဆိုတာကိုပြောမယ်နော်။ဒီတွေ့ကြုံကြောင့်အသင်းအဖွဲ့တစ်ခုအောင်မြင်ဖို့ဆိုလို့ရှိရင်တယောက်ချင်းစီကအရေးပါကြောင်းတယောက်ယောက်ကအခက်အခဲတွေရှိနေပြီဆိုလို့ရှိရင်ပ
ဖေးမကူညီလိုက်တာဟာနောက်ဆုံးမှာအတင်းတင်းလုံးအတွက်ရလကောင်းနေထွက်ပေါ်လာစေမှာဖြစ်ကြောင်းသုံးသပ်မိပါတယ်ဒါအပြင်ကိုအနေနဲ့လည်းအလုံးနဲ့ပတ်သက်ပြီးတော့နားမလည်တာတွေရှိနေတယ်ဆိုရင်မေးဖို့ဝင်မလေးသင့်ဘူးလို့တွေးမိလိုက်ပါတယ်ရှင်ဒါတော့ situationaction outcome lesson learned ဆိုတဲ့ပုံစံနဲ့ကိုက်ညီအောင်ဘလို့ဖြေရသလဲဆိုတာကိုရေမောဥပမာလေးဖြေပြတာပေါ့နော်ဒီအဖြေကမှန်နေတာကအကောင်းဆုံးအဖြေပြည့်စုံဆုံးအဖြေလို့ပြောတာတော့မဟုတ်ပါဘူးဒီထက်ပိုပြီးတော့ပြည့်စုံကောင်းမွန်တဲ့အဖြေတွေလည်းရှိရင်ရှိနိုင်ပါတယ်ပုံစံကိုသဘောပေါက်အောင်လို့ဖြေပြတယ်လို့ပဲမှတ်ထားပေးပါနော်ကိုရခဲ့တဲ့အတွေ့အကြုံတွေသင်ခန်းစာတွေကိုဒီအလုပ်အစ်မအလုပ်ရတဲ့အခါဘလို့အကျိုးရှိရှိအသုံးချမယ်ဆိုတာမျိုးကိုပါအဆုံးမှာထည့်ပြောပါကိုကိုအလုတ်ခံလိုက်လို့ရှိရင်တို့တို့အကျိုးရှိမယ်ဆိုတာကိုတို့ကခံစားရတော့မှအလုတ်ခံကျင်ပါလေ။ကဲနောက်ဗီဒီယိုတစ်ခုမှာတော့အင်တာဗျူးဖြေတော့မယ်ဆိုရင်သိထားသင့်တဲ့တခြားအချက်တွေကိုပြောပြပါမယ်။စိတ်ဝင်စားရဆိုရင်ဒီဗီဒီယိုလေးနဲ့ page ကို like share follow လုပ်ထားပေးပါရှင်။ကျေးဇူးတင်ပါတယ်။